Hi BB Family မိသားစုတွေအားလုံးပဲမင်္ဂလာပါခင်ဗျာ ကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာ ဒီနေ့ August 29 ရက်ညပိုင်းသတင်းတွေကိုကျွန်တော်ပြသပေးပါမယ်နော်ဗမာ PDF တွေဝင်တိုက်ပြီးတော့မှနော်ဒီလာရှိုးရမခါကကစင်ကလေးအဖြစ်သွားကြတာဒါလူတိုင်းလို့လို့ရတယ်တို့တော့ဘယ်လိုဘယ်လိုမျိုးတိုက်နေပါပြီဘယ်နေ့ဘယ်ရမှာဘယ်လိုတိုက်တော့မှာဘယ်လိုဆစ်စီရေးဖော်ဆောင်နေပါတယ်ဆိုပြီးတိကျစွာပြောလာပြီဆိုရင်တော့အဲ့ဒါချင်းဟိုမှာကျွန်တော်တော်တော်အောင်ပွဲရနေရတယ်ငါတို့ ตรุจตรุไนเนี่ยเว้ยมารุนี่จีเนี่ยจีนี่ก็ตรุมีสิทธิ์กะจีนกองจีนเนี่ยมารุนี่ไอ้คดีเนี่ยยังจ้องไล่ใจกองมะล่ะဆိုတော့ပြောပြောပါတယ်အလင်းဝင်သာပါလားဒါဒီလားမြင်လားမြင်လားကောင်းကြီးတောင်စိုးနဲ့တောင်မျိုးမင်းမင်းလောက်ကလူပြည်မှာမရှိတဲ့အထက်မှာမင်းပါတယ်ဆိုတာသိလားဟမ်မင်းဆဲမင်းဆဲလဲအကုန်လိန်အကုန်ညာဗျာမင်းအဲ့လိုသူများလေလိန်တော့ညာတော့မင်းအတွက်ဘာကြောင်းလဲဆိုတာလေအခုမင်း လောက်တယ်လိန်တယ်ညာတယ်အခုမင်းခံစားချက်ပါတော့အနောက်နေအဲ့ကောင်ဝေဖြတ်ပလိုက်ရအောင်လှုပ်ရှုပ်တာနောက်ဖွင့်ကြောင်လို့မရအောင်ပေးရအမိတ်တိုင်းနားခံပါမယ်တဲ့ပြီးရင်မင်းပောက်ခဲ့ရရှောက်လုံးဟာလုံးမသာဟုတ်ကဲ့ကျွန်တော်တို့ပထမအိုးဆုံးကတော့ဗောနော်ဒီပောက်ကိုရောရဲ့ပောက်ကိုရောကိုကိုကိုရဲ့သူတွေရှိတယ်ဆိုရင်ကြည့်ဖို့ဗောနော်ဘယ်လောက်အထိဒီတရားဓမ္မနဲ့ပြည့်စုံလဲဆိုတာကျ
မိမဟုတ်လားသူကမရကြီးတယ်ဘာကြီးမင်းငါလာပြောနေသူကခုနှစ်ယောက်မြောက်ပဲဖြစ်ဖြစ်ရှစ်ယောက်မြောက်ပဲဖြစ်ဖြစ်ကွာသူနဲ့ယူထားတာကွာသူမိမမင်းနဲ့ယူထားတာမဟုတ်ကြောက်လားဟုတ်ပါဘူးမင်းတော့မိမပဲနှစ်ယောက်ရှိတယ်ဟုတ်56ယောက်အဲ56ယောက်အခုလက်ရှိမင်းယူထားတဲ့မိမကဒိတ်ပြင်းကောင်းနဲ့အေးမင်းတငယ်ချင်းနဲ့ဖြစ်မင်းတပည့်နဲ့ဖြစ်အေးမင်းလက်ခံမလားမခံပါဘူးဘယ်မှာသားမင်းနှိပ်ဆက်ထားကိုမင်းဟိုနှိပ်ဆက်ခံတာကိုနည်းသေးရဲ့မင်းလောက်ကောင်လူပြေမှာမရှိတဲ့နေထားမှာမင်းပါလဲဆိုတာတိလားဟမ်မင်းဆယ်ရည်ဆယ်အကုန်လိန်အကုန်ညာဗျမင်းအဲ့လိုသူများကြီးလိန်တော့ညာတော့မင်းအတွက်ဘာပြောင်းလဲသွားလဲအခုမင်းလှုပ်တယ်လိန်တယ်ညာတယ်အခုမင်းခံစားချက်ဘာတော့ခံစားချက်ကတော့ဟမ်ငါချင်းကတော့ငါချင်းကြိုက်ခဲရတယ်ဟုတ်လားအနောက်နေအဲ့ကောင်ဝေဖြတ်ပလိုက်ရအောင်လှုပ်ရှုပ်တော့နောက်အဖွင့်ကြောင်လို့မရအောင်ကျန်းလိုက်တာပေါက်ကတော့ဟမ်ပေါက်ကတော့ငါလို့မတမ်းမင်းမင်းဘယ်နှခါဆဲတယ်ဗျာအမုံတတိပေးတာမပါဘူးဆိုတော့တစ်ခါရှိပါရင်ဖုန်းအခုဖုန်းတတိပေးပါနှစ်ခါရှိပါရင်ဟမ်မင်းသူများဟာတွေလည်းခိုးလို့ခိုးလူလို့လူတဲ့နော်ဘာလို့ရမလဲအမုံပေးတဲ့တိုင်ပြီးတော့မိညာခံပါ့မလားမင်းပြောလိုက်လို့ရှိရင်ပေးရဲ့အမိတ်တိုင်းနားခံပါမယ်တဲ့ပြီးရင်မင်းပောက်ခဲ့ရရှောင်းလုံးဟာလုံးမသာဒီဖွဲ့ကြီးကတကယ်လို့ထုတ်ခဲ့တယ်ဆိုလည်းတပြီးတော့မန္တလေးတိုင်းဒေသကြီးမှာလုံးဝချေမချတော့ပါဘူးခင်ဗျာတတိယတကယ်လို့နိုင်ငံဝန်ထမ်းဖြစ်တာဝန်ထမ်းအပ်ပြီးမယ်ဆိုလေဘီသူစစ်နော်တတိယရှေ့လမ်းပို့မယ်ဆိုရင်ဒီတော့သွားပါမယ်ခင်ဗျခုမင်းနောက်တစ်ခါကျူးလွန်လို့ရှိရင်မင်းငါတို့ကဘာလုပ်ရမလဲပြောပြစ်တာတက်လိုက်ပါခင်ဗျဟမ်ပြစ်တာတက်လိုက်ပါခင်ဗျငါတို့ပြစ်တယ်ငါတို့ကိုကိုကိုမင်းကိုပြစ်တက်လိုက်လို့ရှိရင်ငါတို့လကားနေအမှုပန်နေဦးမှာမင်းကိုကိုဘာလုပ်တင်နေဆိုတာမင်းသိလားဒီတော့ကိုပြီးတော့ပြစ်တက်လိုက်ပါခင်ဗျဟမ်ဒီတော့ကိုပြီးတော့ဆုံးရှင်လိုက်ပါအာမင်းနော်မကျင်တဲ့လူသူများစီကလူကြရင်ကိုငါမျိုးငါခွန့်လို့ပေးအောင်ပါတမပါဟုတ်လားတမပါမကျင်တဲ့လူလမ်းကြောင်းမှာရိုက်ခဲတယ်ကိုမင်းငါနားလဲပေးအောင်ပါတမပါသူများမင်းခိုးစားခဲ့ရင်ကိုငါနားလဲပေးမရှိလို့ခိုးစားတာပါလေဆိုပြီးမဟုတ်လားမင်းကငါနနက်ပါးပါးပဲသုံးပါခိုင်းပါတမပါကဲနော်ဘုံရနော်မင်းအခုလောက်ရကြည့်ရဟုတ်လားလူအတိုင်းဝိုင်းမှာလက်ခံလို့မရတဲ့အနေထားတခုတမပါဟမ်တမပါတက်ခုကခေါ်ဣတဲ့ယူတယ်နောက်ဆုံးကွာမင်းလမ်းကြောင်းကပြည်တံသာမောက်တော်မှာအဲ့လိုခေါ်အိတ်တယ်ဆိုရင်ကိုမင်းကိုရှင်းရနော်မင်းကိုဆိုတော့ငါဖုန်းကြီးတံမဲနဲ့မပြောတင်တဲ့စကားမပြောချင်လို့နော်ဒီတိုင်းမင်းမြင်ရလိုက်မလို့တော့မထင်နဲ့ဟဲ့အောင်နေနောက်တခါအဲ့ကောင်အဲ့ပုံစံမျိုးချိုးတယ်ကြလားဒါမှမဟုတ်သူများသာသမီဒီလိုတက်ခိုကန်ခေါ်အိတ်တယ်ဘာညာဆိုလို့ရှိရင်အဲ့ကောင်ငွေကိုဖြတ်ပလိုက်ကြလားရှင်းလားချောင်းဆက်ချပြီးဖြတ်ပလိုက်အေးဟောက်ဆက်ချောင်းမင်းဟမ်ကြလားဟဲ့ကဲနော်ပောက်ကူတော့လုံးဝနော်စကားပြောတယ်နော်ရိုင်းစမ်းလိုက်တယ်နော်ဘယ်ကောင်လုံရဲရောရောက်လို့လုံရဲလားဟမ်ဒါတော့ယောဂကြီးမှာဒါတော့မိမတွေပေါ်နေအောင်ခင်ဒါတော့ပောက်ကူတော့ပြီလို့ဖြစ်ပါတယ်နော်အဲ့တော့မှာပီတုစစ်တယောက်ကသူများမိမနဲ့တွားအိတ်တဲ့ဟာကိုဖမ်းမိပြီးတော့ဆုံးမတာပေါ့နော်ဆုံးမတဲ့စကားတော့ကြားလို့တော့မကောင်းဘူးနော်တင်ခန်းအကြီးခြုံလားမခြုံလားဆိုတာဒါပဲကြည့်လိုက်နော်အဲ့ဒါကိုလည်းကိုကိုွယ်တဲ့လူကကိုကိုွယ်နေကြတော့ပေါ့နော်โอเคကျွန်တော်နောက်ထပ်ပါနော်တကယ်ငရိုင်းဆိုင်တယောက်ဖြစ်တဲ့ဒီဇော်ဘုံရင်းဗီဒီယိုပေါ့နော်တစ်ချက်လောက်ကြည့်ကြည့်အောင်နော်တောင်ကန်900နှစ်ကိုစိတ်ပူနေတဲ့ညီကောင်မောင်နှမတွေမြန်မာနိုင်ငံ
နေရာတွေကအတိအမရှိတယ်ကျွန်တော်စသိန်းထောင်ထားတယ်အခုပြောနေတဲ့အချိန်ကကျွန်တော်မြန်မာနိုင်ငံတော့ရခိုင်တို့ဒီစကိုင်းတို့နော်ဟိုဟာဘာလဲကန်ကြီးကုန်းလားဘာလဲအိုက်ဘက်တွေလည်းမနေ့ကကိုကျော်စိုးလို့ကြေညာထားတာရှိတယ်ကျွန်တော်အဲ့တရင်နေရာကျွန်တော်စီကိုလည်းရောက်တယ်အဲကျွန်တော်ကလည်းဒီဘက်ကအလူကိစ္စတစ်ပတ်နဲ့မလို့ကျွန်တော်မအားလို့အခုတောင်ခန်းကိုစိတ်ပူနေတဲ့လူတွေကျွန်တော်ပြောပြီးပြီတောင်ခန်းနဲ့လာရှိုးမှာလည်းကိုကန့်နေတော်တော်များများအင်အားပြုံးတီးသွားတယ်ဗမာ PDF တွေဝင်တိုက်ပြီးတော့မှနော်ဒီလာရှိုးရမခါကကစင့်ကလျာဖြစ်သွားကြတာနော်ဒီဗမာအချင်းချင်းတွေအဲငါလိုမှမရေလို PDF တွေဟာတော်ရုပ်ပေါက်ကွေးနဲ့တွေ့တယ်ပေါ့နော်အဲ့တော့ဒီမှာတော့ကျွန်တော်ခဏလေးပြပြီးပေါ့နော်သူဆေးတယ်ကလေးဟာလိုမှသားတွေအခုချိန်ဒီနားမလဲမင်းမေးစပတ်မင်းတို့အလံဗမာထောင်ရလေဟမ်ဒါအခုမှလာပြီးတော့ជីခွေးပြတယ်နော်ဘိုးတော်ကတော့အပြည့်ရှင်းမယ်လေးပါလေးပေါ့နော်ဟာလိုမှကိုဗမာလူမျိုးမလားလဲမေးလိုတွေတိုက်နေလီးကိုတိုက်တာလားအာလိုမှသရောင်းတိုင်းမင်းတို့စိတ်အသင်းနိုင်အရှုံးပြီးဆိုတော့အသေးပေါက်တယ်ရောက်တလားဗမာလူမျိုးငါမင်းတို့တည်းပူချစ်တယ်ကဲနော်ရှုံးရှုံးတဲ့ခါကျတော့နော်ရုပ်ရုပ်ကတမျိုးဖြစ်သွားမှာကြည့်ဦးဒီဗမာနိုင်မြန်မာနိုင်ငံဗမာလူမျိုးရောက်မင်းတို့တည်းတော့ပူချစ်သေးတယ်ရှင်းလားနော်တိုက်ပွဲတစ်ခုမှာနော်ကိုမြန်မာတက်မတော့ကိုနိုင်ငံရဲ့တက်မတော့ကိုနိုင်ငံကိုအချင်းချင်းအစင်မပြေတာလုံးလို့ရတယ်မေလိုးတွေမင်းတို့ဟိုမေလိုးတွေမွေးရစေပါဆိုပြီးတော့ခိုင်းကဲတော့ပေါက်ကဲရှောက်ပဲနော်နော်ရှုံးပြီဆိုရတာလိုက်မဲရတာသူ့ဘက်ကလူလူပါလူနဲ့ PDF ကမရှောက်ဘူးခုလဲမရီယာဘတ်တို့ဟိုဘတ်တို့စကိုင်းတို့ဘက်က PDF တွေကဆက်လေတွေနဲ့ဒေါတာဝတီဆက်လေတွေနဲ့လာပြီးတော့မှဟိုမေလိုးတွေ DNA တွေလက်ဖက်ငါလိုးမှဖာတယ်မှသာသမီတွေကစစ်ကူတောင်းတာတိုက်လို့မရဘူးဟိုကောင်တွေဟိုကောင်တွေကြီးပဲဆိုတိုက်လို့မရဘူးနော်ဗမာ PDF တွေပါလို့ငါလုံးမလားအဖေဗမာအမေဗမာရအောင်ကိုးခဲ့တာဗုဒ္ဓဘာသာပြောရသေးတယ်နော်ပြောရသေးတယ်နော်ကိုးခဲ့တာဘာညာနဲ့ဒါတော့မပြောမပြောချင်တော့ပါနော်သူ့ပြီးတော့ဒီလောက်ပါပဲနော်တော်တော်ကိုရိုင်းဆိုင်တာဖြစ်ပါတယ်နောက်ထပ်ပေါ့နော်ဘောမပူတူမလည်းဘလိုတွေလောင်နေလဲဆိုတော့ကျွန်တော်တစ်ချက်တော့ကြည့်အောင်နော်ဗီဒီယိုရေးပေါ့နော်ပထမတစ်ချိန်တည်တနာနှစ်ပုံဆိုပြီးလုပ်တယ်ရှမ်းမြောက်မှာရှိတယ်ကျောင်းရှိလေးပေါ့နော်ပြောလို့လည်းမနာတယ်ပြီးတော့ကူမင်းဆွေးနွေးပွဲလုပ်တယ်ဟိုက်ကင်ဆွေးနွေးပွဲလုပ်တယ်နော်ခဏတာပြည့်ရတဲ့ဆိုပြီးတော့ရှမ်းမြောက်တို့ခင်တမိုင်းငွေခဲ့တဲ့ကွမ်းလုံတို့ဟိုက်ကမ်းမားတို့ချင်းရွှေဟောတို့အကုန်လုံးရန်သူထံပါကိုပေးလိုက်ရတယ်အခုလက်ရှိတက်တရာနေကိုဆွစင်ရေးဒုတိယပိုင်းဆိုပြီးလုပ်တယ်လာရှိုးဒီရာမခတိုင်းစစ်ထဏာချုပ်ဒီရန်သူထံပါကိုရောက်သွားတယ်မိုးကုံမျိုးထီရောက်သွားတယ်အဲ့ဒီမှာဟိုက်ကင်လည်းမတက်ဘူးကူမင်းလည်းမတက်ဘူးဆိုတော့ဟိုက်ကင်ဆွေးနွေးပွဲမတက်ဘူးကူမင်းဆွေးနွေးပွဲမတက်ဘူးဆိုတော့ဆုံးရှုံးတဲ့နည်းမျိုးတွေကိုပြန်တိုက်မလားလို့ထင်ရတော့လည်းမတိုက်ဘူးဆိုတော့လက်ရှိတရုတ်ကတော့သူစီးပွားရေးအတွက်သူလုပ်နေတယ်ဒါဆိုရင်ကျမတို့ကတော့ကျမတို့မျိုးသားကျူးစီပွားတယ်ဘာလုပ်ကြမလဲဒါကိုကျမတို့ကဖြေရှားရမှာ MND ကတော့သူ့လူသူ့လူတစုအတွက်ပဲသူကြည့်မှာပြည်တော်စုအတွက်မကြည့်ဘူးမြန်မာနိုင်ငံလုံးအတွက်မကြည့်ဘူးသူတို့ကိုယ်တိုင်ကတရုတ်ဟန်လူမျိုးတွေလို့ပြောထားတာဖြစ်တဲ့အတွက်ကျမတို့ပြည်တော်စုဘွားတိုင်းရင်းသားတွေသူတို့မကြည့်ဘူးဒါဆိုရင်ပြည်တော်စုတစ်ခုလုံးအတွက်နိုင်ငံသားအလုံးအတွက်ကြည့်မှာကတော်တော်တစ်ခုပဲရှိတယ်ဒီနေရာမှာတချို့ကလက်ရှိဖြစ်နေတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဗောနော်လာရှိုးကိုပြန်မတိုက်တော့ဘူးလားစသည်ဖြင့်ဒီမေးခွန်းကလူတိုင်းမေးကြတယ်ကျွန်မလည်းမေးနေတာပဲတကယ်တော့ကျွန်မကလာပြီးမဘူးသူရေးလာရှိုးကိုမတိုက်တော့ဘူးလားမေးရမှာမဟုတ်ဘူးတက်မရွက်ကဝေးဦးစီးချောကဦးဆောင်မိလာရှိုးကိုပြန်တိုက်ပေးပါရာမခါကိုပြန်တိုက်ပေးပါရှမ်းမြောက်ကိုပြန်တိုက်ပေးပါခမားတို့တောင်းဆိုရမှာခမားတို့ပြည်သူတွေအားလုံးကတောင်းဆိုနိုင်တဲ့အခွင့်အာဏာနိုင်ငံသားခွင့်ရရှိရဲ့ခမားတို့အားလုံးကတောင်းဆိုရမှာတချို့ဆိုလို့ရှိရင်ပေါ့နော်ရမခကိုဘယ်လိုမျိုးဆင်ဆင်းရေးတွေလုပ်နေတယ်ဘယ်လိုမျိုးတိုက်ခိုက်မှုတွေရှိတယ်ဘယ်လိုတိုက်ပွဲမှုတွေရှိတယ်ဆိုပြီးတော့ရှူတောင်မျိုးမျိုးကနေပြီးတော့ပြောဆိုကြတာလည်းရှိတယ်ဒါတွေကလူတိုင်းကသူတို့လက်လှမ်းမိရလက်လှမ်းမိရသူတို့သိရှိရသိရှိရပြောကြတယ်ပေါ့နော်ဒါကမိမိတို့ရဲ့နိုင်ငံရေးရှူတောင်မိမိရဲ့အသိအမြင်မိမိကြားရှိရတဲ့ဒရင်တွေပေါ်မှာမူတည်ပြီးခြုံငုံသုံးသပ်တာဒါလူတိုင်းလုပ်လို့ရတယ်သို့တော့ဘယ်လိုမျိုးတိုက်နေပါပြီဘယ်နေ့ဘယ်ရမှာဘယ်လိုတိုက်တော့မှာမှဘယ်လိုဘယ်လိုစစ်စီရေဖော်ဆောင်နေပါတယ်ဆိုပြီးတိကျစွာပြောလာပြီဆိုရင်တော့အဲ့ဒါချင်းထပ်ပြီးပြောမှာနော်ဘယ်လိုအခြေအနေဖြစ်နိုင်ပါတယ်လာရှိုးကဘယ်လိုဖြစ်နိုင်ပါတယ်ရမခရှမ်းမြောက်ကအနေထားတွေဘယ်လိုဖြစ်နိုင်ပါတယ်ဘယ်လိုသတင်းတွေတော့ကြားသိရပါတယ်ဆိုရင်ဒါကနိုင်ငံသားတိုင်းဟာကိုယ်နိုင်ငံတော်အတွက်တက်နိုင်ရဘက်ကနေဝိုင်းဝန်းထိန်းချောင်းတာ public and private ထားထဲမှာချက်ကန်ပဲလေအပြန်အလှန်ထိန်းချောင်းခြင်းအဲ့ဒီလိုမဟုတ်ဘဲနဲ့ဘလို့လှုပ်ဆောင်နေပါလေအတိအကျပြောရင်အဲ့ဒါစိုက်ပါမဟုတ်ဘူးမျောလင့်ချက်မှပေးတာရာမခောက်ကိုတိုက်မတိုက်ဆိုတာရှမ်းမြောက်ကိုတိုက်မတိုက်ဆိုတာဘယ်နေ့ဘယ်ရက်မှာဘလို့မူဝါဒဘလို့ပုံစံမျိုးနဲ့တိုက်ချင်းမတိုက်ချင်းဆိုတာတက်ချုပ်တက်မတော်ကာကွယ်ရေးဦးစီးချုပ်တက်ရောက်ထဲပေါ်မှာပဲမူတည်တာတက်မတော်ကာကွယ်ရေးဦးစီးချုပ်ရဲ့အမိန့်အာဏာတစ်ခုပဲဒီလက်ရှိတက်မတော်ကာကွယ်ရေးဦးစီးချုပ်နိုင်ငံတော်သမ္မတရဲ့စက်တဝန်ကွယ်တော်အမျိုးလားနိုင်ငံတော်သမ္မတရဲ့မိန်းမလားနိုင်ငံတော်သမ္မတရဲ့မရဟိုမိမဘက်ဘယ်လိုပြောမလဲမရပါသားလားမရပါသမီးလားမွေးစားသမီးလားဒါမှမဟုတ်တက်မတော်ကဦးစီးချုပ်အိမ်မှာနေတဲ့အိမ်ပေါ်လားဒရိုက်ဘာလားမာလီလားမေးဖို့ထောက်ရမှာဖြစ်တယ်
ပြီးကြတော့မယုံရအောင်တမကတချို့ကပြောကြလိမ့်မယ်မတူကအချင်းချင်းတွေပြောအချင်းချင်းကိုပြောတာမဟုတ်ဘူးစိုက်ဝါနဲ့ပြောင်းလဲတဲ့အမားနဲ့ရော့ချနေလို့မကြိုက်တာရှင်းတယ်နော်စိုက်ဝါနဲ့ပြောင်းလဲတဲ့အမားတွေနဲ့ရော့ချနေလို့စိုက်ဝါလို့လို့ရတယ်စိတ်တဲ့စိတ်တင်ရင်လို့လို့ရတယ်သို့တော့ပြည်သူကိုမျောလင်းချက်အမားတွေပေးလို့မရဘူးမျောလင်းချက်အမားတွေပေးတယ်ဆိုတာအဲ့ဒါအစိတ်ခတ်တာပြည်သူကိုအစိတ်ခတ်လို့မရဘူးအဲ့ဒီလိုအစိတ်ခတ်တာမျိုးလေကျွန်မကလုံးဝလက်သက်မခံဘူးဆိုတော့သူချင်းထက်လာချင်းပါနော်တို့ခုရှိသေးရဲ့ချင်းချင်းနေမိဘူးငါဇွဲဆိုရဲကောင်ပေါ့နော်ကြားကြည့်စကြောင်းငါဇွဲကိစ္စဟိုမပုတုကအဲလေအမပုတုကလဲတယ်မပုတုမဟာသွေးကလူလဲကြရတယ်ဒီကိစ္စကြောင့်မပြောဘူးနှုတ်ပိတ်နေတယ်ငါဇွဲလို့ကောင်မျိုးကဘာအစိတ်ရှိလို့ကျွန်မကပါစက်သေးကိုထည့်ပြောအောင်လေကဲပြားဒီကောင်ကတရားယူတစ်ခွဲလုံးကခေါင်းဆောင်လည်းမဟုတ်တရားရည်တစ်ခွဲလုံးကခေါင်းဆောင်လည်းမဟုတ်အန်နူးကြီးအခွဲကကကွေးယူဝင်ကြီးလည်းမဟုတ်သူတို့ဘာနဲ့သူတို့ဖဲ့ထားတဲ့စစ်ကြောင်းလေးတစ်ခုရဲ့သူ့ကိုယ်သူဒီဟာမှုခံထားတဲ့အကောင့်တစ်ယောက်ကိုဘာအကြောင်းစကားတွေထည့်တော်ရမှာလဲမစွဲလို့ကောင်မျိုးမပြောနဲ့သူတို့ကြားပြစစ်ကြောင်းလူဟာမျိုးကိုမပြောနဲ့ဘိုးချုပ်ကိုယ်တိုင်တီထောင်ခဲ့တဲ့ဖားဆာပါလာတာနှစ်ချမ်းခွဲခဲ့တာမစွဲလို့ကောင်မျိုးအကွဲပြဲဖြစ်တာမျိုးကိုစကားတွေကိုထည့်ပြောကြရမှာမဟုတ်လားကဲနော်အမကိုဇွဲကိုတော်တော်လေးဖဲ့ထားတွေ့ရမှာနော်အဲ့တော့ကိုဇွဲကလည်းခန့်နေကြရင်ပြန်ပြောထားတဲ့ဗီဒီယိုဖိုင်ရှိပါရဲ့နော်ဟုတ်ပြီကျွန်တော်တို့အရင်ဆုံးပေါ့နော်ဒီကြော်မြင့်မြင့်ဗီဒီယိုတစ်ချက်ကြည့်လာနော်မန္တလေး PDF ကဒီနေ့ထုတ်ပြလာတဲ့ဗီဒီယိုဖိုင်ကြီးတစ်ဖိုင်ရှိတယ်အဲ့ဗီဒီယိုဖိုင်ကတော့တော်လေးစိတ်ဝင်စားဖို့ကောင်းတယ်ဒီမှာလည်းလာပြန်ပြီဒါတို့ရဲ့ဝါရဖြန့်ချီမှုရန်တရားကတော့ချီချူးဖို့ကောင်းတယ်တို့ဝါရဖြန့်ချီရန်တရားကတော့ချီချူးဖို့ကောင်းတယ်ကျွန်တော်ကချီချူးပါတယ်ဘာလို့ချီချူးလဲဆိုတော့ဒီကောင်တွေဝါရဖြန့်ချီနေမှာတော့ခင်ဆရာတဆူပဲကျွန်တော်တို့ဒီဘက်ကဒီဘက်မှာပြည်တွင်းမှာကြံနေခဲ့တဲ့ဘဲမီဒီယာမှာတို့တော့မလိုက်နိုင်ဘူးတော့မလိုက်နိုင်ဘူးဘာလဲဆိုတော့သူဗီဒီယိုဖိုင်တစ်ပိုင်းထွက်လာတယ်ဗျာ။ဘာလဲဆိုတော့သူတို့ရဲ့ဘာလဲဆိုတော့သူကဒီရှမ်းမြောက်ကနေတဲ့မန္တလေးကိုတဲ့နေချင်းမဲ့ဖြည့်သွားဖို့ဆိုတာ2021တော့ကသူတို့တို့ခက်ခဲတဲ့အိမ်မက်လာတကယ်လာဖို့မေးရမှာဖြစ်တယ်။အခုတော့တဲ့မန္တလေးနဲ့ရှမ်းမြောက်ကိုနေချင်းမဲ့တက်ပြီးရှမ်းခေါဆွဲစားဖို့ဆိုတာတဲ့အေကန်အမှန်ဖြစ်လာခဲ့ပါပြီ။ဆိုပြီးမန္တလေးပြည်ရဲ့ကသူအဲစာလင်းဆောင်တင်ပြီးတော့ဗီဒီယိုဖိုင်တင်လိုက်တယ်။အဲဗီဒီယိုဖိုင်လည်းခုနဒီမန္တလေးတိုင်းဒေသကြီးတဲ့ကကျွန်တော်ထင်တယ်ရှမ်းမန်းအဆက်နာကမြို့တစ်မြို့ဟိုတပိတ်ချင်းတို့ဘာလို့များဖြစ်နေလာတော့မသိဘူးပေါ့။အဲတပိတ်ချင်းတို့ကနီးနာတော့ကမြို့တစ်သေးတစ်မြို့မှာမြို့တစ်မြို့မှာပေါ့နော်သူတို့ကားတိုင်းတွေကားတိုင်းတွေနဲ့အိမ်မှာလူတွေရထွက်ပြီးတပိပန်းတွေပဲပေးကြပါညာတွေ့ရတပိပန်းတွေပဲပေးကြလူတွေကအိမ်ဝပေးကြအိမ်မှာသချင်းနဲ့လင်းလင်းနောက်ခံသချင်းနဲ့ပေါ့နော်ဆိုတော့ဟိုလင်းလင်းဆိုတာလည်းလင်းလင်းနောက်ခံသချင်းနဲ့ဆိုလို့ဘာလို့ဟိုဟန်ထုလင်းအကြဟန်ထုလင်းအကြစားလင်းလင်းပေါ့နော်အဲ့လိုပြောဟန်ထုလင်းအကြစားလင်းလင်းပေါ့အဲ့တော့သူသချင်းနဲ့ပေါ့နော်ဆိုတော့သူသချင်းနဲ့ဘယ်မလိုဘယ်မလိုဘယ်မလိုနဲ့နောက်ကဗီဒီယိုဖိုင်တက်လာတွေ့ရဆိုတော့ဒီဗီဒီယိုဖိုင်တီချင်းအပြင်ဘာလို့တွေ့ရလဲဆိုတော့သူတို့ရဲ့ဝါရဖြန့်ချီဝါဂျန်တရားအလုံးလုံးပုံတော်တော်ကိုကံပိုင်နိုင်နေတော်ကိုတို့ကအားကောင်းတယ်အဲ့တော့ဒီဗီဒီယိုဖိုင်ကြည့်ချင်းအဖြစ်တာမန်အခြေခံပြည်သူတွေကဘာတွေးလာမလဲဆိုတော့ဟာဟိုမှာကြည့်တို့တော်တော်အောင်မွေးရနေရတယ်ငါတို့တွေတို့တွေတော်တော်နိုင်နေရပဲငါတို့တွေချင်းကဒီလိုမသိဘူးစစ်တပ်ကချင်းကမကောင်းဘူးချင်းကငါတို့တွေရဲ့ခက်တီနဲ့အယောင်ပြောင်းလိုက်ကြရင်ကောင်းမလားဆိုတော့တချို့ပြည်သူတွေရဲ့စိုးရင်တော့ကောက်ဘူးဖြစ်လာစေတယ်သူသမီးတမတော်ဘက်မှာယက်တည်တယ်သို့မဟုတ်နိုင်ငံတော်တည်ငြိမ်အရေးကြီးဘက်မှာယက်တည်တယ်ဆိုတော့ဒီအကြမ်းဖက်တပုံတွေလည်းမခံဘူးဆိုတော့အုပ်စုတွေရှိအဲ့အုပ်စုတွေမှာဟာဒီလိုမျိုးဖြစ်မလားစိုးရင်စိတ်ဝင်သွားစေတယ်တင်းချက်ကစိုက်ကိုဝင်သွားတာပေါ့နော်နောက်နှစ်ချက်ကတက်မတော်ရဲ့အရာရှိဘိုင်းနေမှာသူတို့လည်းဒါကိုကြည့်ပြီးတော့သူတို့မြန်မာဒီဗီဒီယိုဖိုင် Facebook မှာတက်နေတာပေါ့ Facebook TikTok Telegram အကုန်တက်နေတယ်ဆိုတော့ကြည့်ပြီးတော့ဟာဟိုနေရလို့ဆိုတော့ခေါင်းတွေကိုပြည်သူတွေထောက်ခံနေပါလားအဲ့တော့ငါတို့လည်းဆိုရင်အဲ့အတွေးဝင်သွားတယ်အဲ့ဒါအဲ့စိုက်ကိုဝင်သွားမှာအဲ့စိုက်ကိုဝင်သွားအောင်ကိုသူတို့ချတာရှင်းပြရင်တော့တကယ်တော့ရှင်းပြရင်တချို့စစ်ပွဲတွေတချို့တိုက်ပွဲတွေကဝါရဖြတ်နေနီးနေတော့တိုက်တာမီဒီယာစစ်ပွဲမီဒီယာနဲ့မတိုက်တာခင်ဗျားဟိုတနက်နဲ့ပြစ်တာတနက်နဲ့ပြစ်တာကခင်ဗျားအချက်ပေါင်းတသိန်းပြစ်မှာဒီဘက်ကရန်သူကရောက်တရားလို့တည်ဖို့ဖြစ်နေတာဒါပေမဲ့မီဒီယာတစ်ချက်ပြစ်လိုက်ရင်ဟိုမှာသိန်းနဲ့ချီကြွားသွားနေတယ်အဲ့ဒါဟိုဘက်ကအုံနေချင်းနဲ့ချတာအဲ့ဒါကိုသူတို့ကောင်းကောင်းနိုင်နိုင်နေလုပ်နေတယ်ဒါပေမဲ့ဒီနားဆန်ကဘက်နဲ့ဒီဘက်ကပြည်တွင်းမှာကျန်တဲ့မီဒီယာတွေပဲကျွန်တော်ပါဝင်အဲ့လိုမလုပ်နိုင်ဒါပုံမှန်နဲ့ဝန်ခံမလုပ်နိုင်ဒီကောင်တွေတအားလုပ်နိုင်တယ်အဲ့ဒီကိစ္စလုတ်တတ်တယ်လုပ်နိုင်တယ်အခုအစိုးရဆိုရင်ကျွန်တော်လောလောလေးပြောမယ်ဗျာမတူတယ်ကွာအခုဒီအေးခင်းမှာဖြစ်နေတာဂျန်စီးကြီးလေးနော်အခုမှလူငယ်လေးတွေနိုင်ငံတော်မှာညံအကောင်းဆုံးလူတွေတော်တဲ့ရောက်မင်းတို့လုတ်ထားတယ်အဲ့လူအဲ့လိုမျိုးအစွမ်းထက်တဲ့လူနဲ့မင်းတို့ပြန်တွေ့နေရတယ်နော်ဘယ်ရမလဲအစိုးရနားဆန်ကဘာလို့မလုပ်တယ်လဲမင်းအခုလွိုင်းကောကြားပြီလွိုင်းကောသူတို့ပြန်ရထားပြီရထားပြီတော့ကြားပြီဘယ်မီဒီယာမှမဖိတ်ဘူးပုဂ္ဂလိကပြည်တွင်းမှာချက်ခဲ့တဲ့မီဒီယာ11လောက်ပါလို့ရှိမယ်ဗျာပေါ်ပူလာလို့ရှိမယ်ရန်ကုန်တိုင်းမျိုးပါလို့ရှိမယ်အခုကျွန်တော်တို့ရှိမယ်ဖိတ်ရင်ရှက်ကွဲပါလိမ့်နော်ဘာလို့လဲဆိုသူတို့ဘုံကျဲနေရဒီလိုက်ပြပါလားနော်ဘသူကဘယ်အဘပုကဘယ်ပြခံမလဲအဲ့ဒါမျိုးလေစသဖြင့်ပေါ့ဗျာပြည်တွင်းမှာချက်နေခဲ့တဲ့မီဒီယာကြီးတွေချက်မယ်အဲ့လိုချက်ခဲ့တဲ့မီဒီယာအခုလို့ခေါ်ပေါ့ဒီဂျာနယ်ထုတ်တဲ့အဖွဲ့တွေရှိတယ်အခုခေါ်လိုက်ပေါ့reliable ဖြစ်တဲ့ media တွေကိုခေါ်လိုက်ခေါ်ပြီးတော့ရရင်တစ်စင်းနဲ့သွားလိုက်ပေါ့ဘာဖြစ်လဲ media တွေကတော့လက်မထိုးအောင်ပေါ့မင်းတို့အဲ့မှာတခုဖြစ်ခဲ့ရင်တော့မင်းတို့တောင်းယူရမယ်နော်ဆိုလက်မထိုးသွားကြမှာပဲသွားကြမှာပဲပြီး logo ကိုလိုက်ပြီးတော့တတ်ပြီးတော့ပြကဲဒါကတော့ကျွန်မမြင်ပြီးလို့ဖြစ်ပါတယ်နော်အမှမန်လေး PDF ရဲ့ media swine ကိုတော်တော်လေးကိုချီးကျူးနေတာတွေ့ရတယ်ပေါ့နော်ဟုတ်ပြီကျွန်တော်နောက်ထပ်ပြီးတော့ဒီဘက်ကတော့ကျော်စိုးတို့ကျော်မင်းမင်းတို့ပေါ့နော်မပူတူတော့မပါသေးဘူးထင်တယ်ပါတော့ပေါ့နော်မပူတူကခုမှပေါ်လာတာဆိုတော့လေအဲ့တော့သူတို့ဘာလက်ဆောင်ပေးမယ်ဆိုလားမသိဘူးကိုစိုးကပြောထားရှိတယ်ပေါ့သွားကြည့်လိုက်
ဘာလို့လာပြီဟင်းပြောပါလေအလင်းဝင်ဒါဘာလို့လာမြင်လားမြင်လားမြင်လားကောင်းကြီးကြောင်စိုးနဲ့ကြောင်မျိုးမင်းဒီဘာမျောလင့်တာမင်းတို့ဒုက္ခပေးဦးမှာကြားလားမင်းတို့လာမယ်အလင်းဝင်မို့မို့ဒုက္ခပေးဖို့မင်းတို့အဲ့ဘက်တစိတ်ကိုကြည့်လိုက်နော်ဘက်တစိတ်ကိုကြည့်လိုက်နော် DKB မဟုတ်ဘူးနော် OK ဒီကောင်ကအလင်းဝင်စိတ်မရှိဘူးကောင်ကအာချောင်နေကောင်နေဆိုတော့မင်းတို့အဲ့ကောင်တွေဘာဘာပြောဘူးကြောင်စိုးဟဲ့ကျောကြည်စံနေပြေးလို့လာကြည်စံနေပြေးမယ်လုံးနေငိုမယ်ဟဲ့ကောင်ဟဲ့တော့လည်းငိုမယ်မလုံးနဲ့တော့မလုံးနဲ့ဗမင်းတို့လက်နဲ့တွေမချင်းချောင်းနဲ့ကြားလားတောင်ကြီးမျိုးဒီတိုင်းတော့ပုန်းနေတာဘယ်မှာပုန်းနေရလဲမသိဘူး location ပို့လိုက် location ကဲကျောစိုးနဲ့ကျောင်း location ပို့လိုက် location ပို့လိုက်ဘယ်လိုရှိကိုပို့ပေးမယ်ကြားလား location ကပို့လိုက်ကြည့်လာပေးမယ်ဒီတိုင်းထုတ်လိုက်တော့မဟုတ်ပြစ်ပြီးတော့ပေးမယ်ကြားလေးကြားလေးကြားလေးပေးမယ်စကင်နဲ့ခင်ဗျာဒီမှာရအောင်ရိုးရိုးမဟုတ်စကင်နဲ့စကင်နဲ့ကြားလေးပေးမယ်ညာအယုတ်ကလေးယုတ်ကလေးကစားစရာလေးကြားလားကော့အားမဒီလိုကဲဒီမှာကျော်စိုးနဲ့ကျော်မင်းတွေပေါ့နော်လက်ဆောင်တွေပြင်ဆင်ထားပါတယ်နော်ဒီမှာကိုဆွေးတို့ဖွဲ့တယ်နောက်ထပ်ပေါ့နော်ကျွန်တော်တို့ဒီခေတ်တက်ကတင်ထားတဲ့သတင်းတစ်ချက်တော့ကြည့်လာနော်ရန်ကုန်သတင်းလေးပါပါနော်မတွေ့ရဲ့စရင်ကိုအကလ30ရင်းနေနောက်ဆုံးထားပေးဖို့စစ်ကောင်စီကထပ်မံတောင်းခံနေပြီစစ်မှုထမ်းမှုလိုအပ်တဲ့လူအင်အားစုဆောင်ဖို့အတွက်ဆိုပြီးတော့ချင်းလေးကိုဆိုးလာပါပြီနော်ရပါတယ်လက်ရှိအချက်ဖတ်စစ်ကောင်စီရဲ့ရန်ကုန်တိုင်းထွေအုပ်ဌာနကနေမြို့နယ်အလိုက်အလုံသမားညွှန်ကြားမှုဦးစီးဌာနနဲ့မြို့နယ်လက်ဝကဦးစီးဌာနတွေစီကိုစစ်မှုဆောင်တွေမှာရှိတဲ့အလုံသမားအရေးအတွက်စည်ရင်းတွေအားလုံးအကလ30ရင်းနေနောက်ဆုံးထားပြီးအမြန်ဆုံးပေးဖို့တောင်းခံနေတယ်လို့သိရပါတယ်ကဲအလုံသမားစည်ရင်းတောင်းအလုံသမားစည်ရင်းတွေတောင်းခံတဲ့စစ်ကောင်စီရဲ့ညွှန်ကြားစာတဲမှာတော့တကောင်ဇင်းနဲ့အိမ်အကြောင်းအရာကောက်ယူဖို့ဆိုပြီးပြောထားပေမဲ့တကယ်တမ်းကတော့စစ်မှုထမ်းဖို့လိုအပ်နေတဲ့လူအင်အားကိုစုဆောင်းဖို့စည်ရင်တောင်းခံနေတာဖြစ်တယ်လို့လဲရန်ကုန်ခေတ်တည်းသတင်းရင်းမျက်စိကနေသိရပါတယ်။မကြသေးမီကလည်းရန်ကုန်တိုင်းတွင်းကစစ်မှုဇုံတွေနဲ့စစ်မှုဇုံပြင်ပဆက်ယုံအလုပ်ယုံစီးပွားရေးလုပ်ငန်းတွေမှာရှိတဲ့အလုပ်သမားစည်ရင်တွေကောက်ခံပေးဖို့ UMSCCI ကိုစစ်ကောင်စီကလျှို့ဝှက်ညွှန်ကြားခဲ့ပြီးအဲ့ဒီညွှန်ကြားချက်ကို UMSCCI ရဲ့အတွင်းရေးမှူးချုပ်အထည်ချုပ်လုပ်ငန်းပိုင်ရှင်ဒေါက်ခိုင်ခိုင်နွယ်ဆိုတဲ့သူဦးစီးရဲ့အဖွဲ့ကစစ်ကောင်စီရဲ့အလုပ်သမားဝန်ကြီးဌာနနဲ့ပေါင်းပြီးစည်ရင်တွေပေးပို့ခဲ့တယ်လို့အခုတခါစစ်ကောင်စီကရန်ကုန်တိုင်းမှာရှိတဲ့နောက်ထပ်အလုပ်သမားစည်ရင်တွေကိုအောက်လ30ရင်းနေနောက်ဆုံးထားပေးဖို့ထပ်မံတောင်းခံလာတာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာကဲနော်အလုပ်သမားစည်ရင်တွေတောင်းပြီးတော့စည်ရင်ထဲမှာလုပ်ရန်ကုန်မြို့ကမြောက်ဥက္ကလအလုံနဲ့အင်းစိန်မြို့နယ်တွေမှာအချက်ဖက်စစ်ကောင်စီကလူငယ်တွေကိုပေါ်တာဆွဲဖမ်းဆီးတာရန်ကုန်တိုင်းထဲမှာတော်တော်ကျန်းနေပြီနော်စစ်ကောင်စီကအုပ်ချုပ်ရေးမှူးတွေကလည်းလူငယ်တွေကိုစစ်မှုထမ်းဖို့အတင်းအကျပ်ဖမ်းဆီးတာတွေလုပ်နေတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်တွေကိုပြောပါတယ်ကဲဒါတော့ရန်ကုန်မှာဖြစ်နေတဲ့ကိစ္စရေပေါ့နော်တော်တော်လေးအချင်းကြီးစိုးနေပါရဲ့နော်တစ်ဖက်မှာတော့ရန်ကုန်မြို့ကတာမွေမြို့နယ်ရက်စကန်ကို anonymous ဖောက်တာမွေမှာနော်လက်ပစ်ဘုံးနဲ့ပြစ်သွင်းတက်ခဲ့မှုအတွင်းစခန်းထဲကရဲသုံးဦးပွဲချင်းပြီးကိုထိသွားပြီးပရန်တာကားနဲ့လာတဲ့တွားကြတယ်လို့ anonymous force ရန်ကုန်စစ်ဒေသတပ်ဖွဲ့ရဲ့တာဝန်ရှိသူကရန်ကုန်ခေတ်တွေကိုပြောပါတယ်အော်ကလ28ရက်နေ့ဖြစ်တဲ့မနေ့ကမွန်လွယ်ပိုင်းမှာပဲရန်ကုန်မြို့ကတာမွေမြို့မှာရက်စကန်ကို anonymous force တပ်ဖွဲ့ရဲဘော်တွေကလက်ပစ်ဘုံးနဲ့စခန်းထဲကိုပြစ်သွင်းတိုက်ခိုက်ခဲ့တယ်ဆိုပါတယ်။အဲ့ဒီလိုတိုက်ခိုက်မှုအတွေ့ရက်စကန်ထဲမှာရှိနေတဲ့ရဲသုံးဦးကတော့ပွဲချင်းပြီးကိုတည်ကုန်ကြပြီ။နောက်ထပ်တဦးကပြင်းထန်ဒဏ်ရာနဲ့အခြေအနေမကောင်းဘူးလို့လည်းသိထားရသလိုဒေါ်လာရေးရဲဘော်တွေကတော့ baking ခဲ့ပါတယ်လို့ anonymous force ရန်ကုန်စစ်တေသတပ်ဖွဲ့ရဲ့တာဝန်ရှိသူတဦးကပြောထားပါတယ်။ Okay နော်သတင်းကောင်းလေးပါပဲနော်။ Okay ရန်ကုန်မှာတော့လို့လေးဖြစ်လာတွေ့ရပါတော့နော်။ဟုတ်ကဲ့ကျွန်တော်နောက်ဆုံးအနေနဲ့ပေါ့နော်အာမနေ့ကဒီမန်လေး PDF ရဲ့ဗီဒီယိုပေါ့နော်ပြည်သူလူထုကတပြေပန်းနေနဲ့ကြိုတဲ့ဗီဒီယိုလေးကိုမကြည့်ရသေးတဲ့သူတွေပေါ့နော်ကျွန်တော်ပြပေးခြင်းပါတယ်အဲ့မတွေ့လားအဲ့မတွေ့လားအနှံကိုထောင်ပြီးကားရတဲ့ပြည်တော်ဝင်လာတာဟိုဘက်ကကောကအဲ့ဒါတော့ ड़ी နော်လာကြည့်စမ်းအဲ့မမင်းတို့ဦးနာအကြမ်းအဲ့မပေါက်ကွယ်အဲ့မလောင်ရစမ်းမင်းတို့ကြိုတဲ့လူရှိတွေ့လားဟုတ်လားအဲ့မှာအောင်လန်တော်နဲ့လာတွေ့နော်တွေ့နော်ကဲညာနော်ဒီဖန်တန်စီအောင်လန်တော်နဲ့လာတာဖြစ်ပါလေဒီဖန်တန်စီနေတာမဟုတ်ဘူးချက်ရှိုးတစ်ချက်ရှိုးဒါလည်းကျော်မင်းပြောတဲ့ဟာပေါ့နော်ဒါအဲ့မှာကြည့်အဲ့မှာကြည့်အဲ့မှာကြည့်ပြည်သူကာကွယ်ရေးတပ်မတော်သား PDF တွေကွာတွေ့လားအဲ့မှာအောင်လန်တော်နဲ့အတူအောင်တပြေနဲ့တောင်းတောင်းဖြဖြကြိုတဲ့ပြည်သူလူလူခင်ဗျားတို့ကိုကြိုချင်နေကြပါရှာရင်ရှာရင်ဟိုးဆိုင်ကြပြီနေနဲ့
哇今年没有我说哎呀你有了有了我想给他们不会给他们了吗用你的票哎妈真哎妈你用记得比如说不老牛你没说比如说你没说找你比如说我也得对你也得对你也得对我不老牛你也得他现在我切磨我不老牛你也得起码嘞你要看啊这一看风景一看软没说看没有比如说你要提到吧阿龙明天台面你要提满里 PDFကိုဝိုင်းချုံနေကြပြည်သူတွေရဲ့ဗီဒီယိုဖိုင်ချပြီးတော့တော်တော်လေးလဲအားတက်ကြတယ်ဗောနော်အဲ့ဒီပြင်ခုနကျော်မင်းပြောသလိုမှာသူတို့ဘက်မှာလဲတော်တော်လေးကိုစိတ်ပြစ်နေကြတွေ့ရတယ်ဗောနော်အဲ့တော့ဒါမျိုးတွေပြည်သူအောင်ပွဲတွေဗောနော်ပြည်သူတွေကြုံနေတဲ့မြင်ကွင်းတွေကျွန်တော်တို့စက်ကစစ်စစ်လေးမြင်တွေ့လာရပြီဖြစ်ပါတယ်နော်အဲ့တော့နောက်ပိုင်းမှာဆိုဒီထက်ပို့ပြီးတော့ကြီးမားတဲ့အောင်ပွဲတွေထက်ရအောင်မှာတည်ကြနေဗောနော်ဟုတ်ကဲ့ဒီညသတင်းလေးကဒီလောက်ပါဗျနော်အဆဆုံးကြည့်ပြည့်သူရောက်စတိုင်ကိုထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေစစ်ကပ်ဘေးကြီးကနေကင်းလို့ကြပါစေခင်ဗျာ